ကမ်းခြေမှာဘယ်လိုမျိုးအကင်ကင်စားဖို့အတွက်ပါမစ်ရှာဝါလဲဆိုတာလေးကိုပြသပေးမှာပဲဖြစ်ပါတယ်အခုပေးထားတဲ့ link ထဲမှာ apply now လေးလုပ်လိုက်ပါပြီးရင် barbecue pic လေးကိုရွေးလိုက်ပါအောက်ဆုံးအထိကိုသွားလိုက်ပါပြီးရင် agree လေးကိုနှိပ်လိုက်ပါကိုသွားချင်တဲ့ beach လေးကိုရွေးပေးပါကျွန်တော်ကတော့ Changi beach လေးကိုအစမ်းရွေးပေးမယ်ပေါ့နော်ပြီးရင်ကိုလုပ်ချင်တဲ့ barbecue လုပ်ချင်တဲ့ date လေးကိုရွေးပေးပါအဲ့တော့ date လေးကိုရွေးပြီးရင်အောက်မှာကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာအားလုံးက book ပြည့်နေတယ်ပေါ့နော်ပြည့်နေလို့ရှိရင်ဘယ်လိုမှမရပါဘူးအဲ့ဒီအတွက် booking ပြည့်နေပါပြီအဲ့တော့ကျွန်တော်တို့နောက်တစ်ရက်ကိုတွားပြီးတော့ try ကြည့်ပါနောက်တစ်ရက်ကိုတွားကြည့်တော့လေအကုန်လုံး booking က full ပါ full လို့ပြောတာဖြစ်တဲ့အတွက်အဲ့ဒီမှာလူတွေကပေါ့နော်ရှိတယ်ပေါ့နော်အဲ့တော့ကိုကဒါဒီလို booking မလုပ်ဘဲနဲ့တွားမယ်ဆိုလို့ရှိရင်အဲ့ဒီနေရာကိုကိုကဖယ်ပေးရမှာပါဒီ booking လုပ်ထားတဲ့လူတွေကရတယ်ပေါ့နော်အဲ့တော့ကျွန်တော်နောက်တစ်ရက်ကိုထပ်ပြောင်းကြည့်လိုက်တော့အောက်မှာလွတ်နေတဲ့ရက်ကလေး3ခုရှိရပေါ့နော်လွတ်နေတဲ့နေရာ22ရက်နေ့အတွက်မှာအောက်မှာ3ခုရှိရအဲ့တော့အဲ့ဒါလေးကပြန်မနီးတယ်ဆိုတော့ကျွန်တော်မြေပုံမှာတစ်ချက်သွားပြီးတော့ရွှေ့ပြီးတော့ကြည့်လို့ရတယ်ပေါ့နော်မြေပုံမှာဆိုလို့ရှိရင်ဘာနဲ့နီးတယ်ဆိုတော့ပြတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကိုကတော့ barbecue ကင်စားမယ်ဆိုရင်အခုလိုမျိုးဘယ်နေရာရအဆင်ပြေဆိုလို့ရှိရင်တော့လွတ်နေတဲ့နေရာကိုပဲပြိုင်ပြီးတော့မှ book ရမှာပေါ့နော်အဲ့တော့ကျွန်တော်ဒီနေရာလေးကိုပဲအစမ်း book ပြပါမယ်အဲ့တော့ကျွန်တော်တစ်ခုရွေးလိုက်မယ်ပေါ့နော်ပြီးရင်အောက်မှာသူပြထားတဲ့အတိုင်း ZSKNDW ပေါ့နော်အဲ့လိုသူပြထားတဲ့ဟာလေးတွေကိုမှန်အောင်ရိုက်ပြီးတော့မှ continue ကိုဆက်လုပ်ပေးပါဒါ permanent ရှောက်ရတာဖြစ်တဲ့အတွက် Simpas ကနေကိုက scan ဖတ်ပြီးတော့ဝင်ရမယ်ပေါ့နော် Simpas တဲကို scan ဖတ်လိုက်တာနဲ့ကိုယ့်ရဲ့ challenge တရားဒီထဲကို auto ရောက်သွားပါလိမ့်မယ် continue လေးနှိပ်လိုက်ပါပြီးရင် proceed to pay လို့လုပ်လိုက်တာနဲ့DBS နဲ့လေ pay now နဲ့လေကိုပြချင်လို့ရပါတယ်အဲဆိုရင်တော့ကိုယ့်ရဲ့ booking လေးရပါပြီကျွန်တော်တို့အကင်ကင်စားတဲ့နေ့ကကျွန်တော်တို့ဘေးကခုံကလူတွေကလည်းဒီ booking လုပ်ထားတဲ့လူတွေရောက်လာတော့သူတို့ကနေရာဖေးပေးရတယ်ပေါ့နော်အဲကြတော့ရမ်းပဲဇရာရှုပ်တယ်ပေါ့နော်ကိုကကီမယ်လို့စဉ်းစားပြီးပစ္စည်းတွေယူလာတာဖြစ်တဲ့အတွက်သူများနေရာကြီးမှာတွားပြီးတော့တော့ကင်လိုက်တယ်ဆိုလို့ရှိရင်လုံးဝကင်လို့လည်းမရတော့ဘူးပေါ့နော်သူတို့ဖေးခိုင်းဖေးပေးရတာမို့လို့အခုလိုမျိုး booking လေးလုပ်ပြီးမှတွားပါနော်